မင်္ဂ <medio> လာပါခင်ဗျာ EYR ကအပဆင်တင်ဆက်နေတဲ့အရီတာစကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်မှာတော့ NLT အစိုးရကောင်းဆောင်တွေကိုနှိရှေထောင်းနှံဆွေးနွေးမှုဘယ်လိုတည်ရောက်မှုတွေရှိလာနိုင်မလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးသွားကြမှာဖြစ်ပါတယ်။ကျွန်တော်ကတော့ EYR မြန်မာပိုင်းတင်ဒင်တောက်ချုပ်ကြော်ခပါ။ကျွန်တော်နဲ့အတူဆွေးနွေးမဲ့သူကတော့ EYR ရဲ့အက်ဒီတာချုပ်ကိုအောင်စောဖြစ်ပါတယ်။ကိုအောင်စောမင်္ဂလာပါ မင်းလာမကွေးကြကဟုတ်ကဲ့အနာ36ကောင်စီရာဟာလာအန်အဒီအစိုးရထိပ်ပိုင်းခေါင်းဆောင်တွေကိုညှစ်ရှေထောင်းတန်းစီရင်မှုတွေစတဲ့ပြုလုပ်နေတာကျွန်တော်တွေ့ရပါဗျာဟာလာပြီးခဲ့တဲ့ရက်ပိုင်းမှာဆိုလို့ရှိရင်ကင်းပြည်နယ်ဝင်းကြီးကျုပ်ဒေါ်နန်းခင်ထွေးမြင့်ကိုထောင်းတန်း85နှစ်နောက်စီပင်ဝင်းကြီးဦးတန်းနိုင်ကိုညှစ်90ပေါ့နော်ချမှတ်လိုက်တယ်ဒါ့အပြင်ဒီအန်အဒီရဲ့นายกဖြစ်တဲ့ဒီအသက်80ကျော်ဦးဝင်းထိန်ကိုထောင်းတန်းညှစ်20ချမှတ်လိုက်တာဗောလေ ဒီလိုချမှတ်မှုတွေ ਨੇ ပြသက်ပြီးတော့ပြည်တွင်းပြည်ပမှာဘယ်လိုတည်ရောက်မှုတွေရှိလာနိုင်တယ်လဲဆိုတာ ਨੇ ပြသက်ပြီးအရင်ဆုံးစွန့်ရပြေးပေါင်ကြွလို့ပြောကြမှာစွန့်ရဒီလိုမတရားဖန်စီထောင်ချတာတွေအရင်အစ်စ်စောလက်ထက်မှာလည်းအချိန်ချင်းပြုလုပ်ခဲ့ရူဖြစ်ပါတယ်ဆိုတော့ဒီ NLD ခေါင်းဆောင်တွေဘယ်အရင်အစ်စ်စောလက်ထက်မှာလည်းသူတို့ထောင်ထဲမှာ Under House of Arrest နေမှာအခြေချုပ်ခံရရတာတွေနေ့ရှိလာနိုင်နေကြတာရှိခဲ့ပါတယ် ခုနပြောတော့တဲ့နာမည်တွေထဲမှာပါတဲ့အံကေဝင်းထိန်လည်းပါတာပေါ့လေเนาะဆိုတော့ဒီဒီစစ်ကောင်စီလက်ထက်မှာဒီလိုလှုပ်တာတွေရတရားလှက်လှုတ်လုနေတာလားဆိုတာကိုလည်းမဲခုံထုတ်ဆရာဖြစ်သွားပြီဒါပေမဲ့ညီမာပြည်မှာတရားဥပဒေစုံမုံမှုလည်းမရှိဘူးညီမာပြည်မှာလှုပ်လှက်လှုပ်လှက်ဆိုတာနဲ့ဒီ try တွေကိုဒီတရားយုံးစင်ချက်တွေကိုတရား귄ကိုတရား귄တယ်မရှိဘူးဆိုတဲ့အခါကျတော့ဒီအတန်နေပျောက်နေတာပေါ့လေเนาะအနေနဲ့ကောင်းဆောင်နေရောဒီအစိုးရကောင်းဆောင် ตำราอวินญ์ดอนอัศน์สุจีอปาวินดีအမှုတွေကိုအခုကျွန်တော်နားလေတာကတော့အမြန်ဆုံးအဆုံးတတ်ဖို့စစ်ကောင်စီကစ조사နေတယ်သူတို့ကိုဆွဲထားတဲ့ charge တွေအမြန်ဆုံး charges တွေကိုအမြန်ဆုံးတင်ပြီးတော့အမှုအမြန်ဆုံးပြီးအောင်လုပ်နေတယ်လို့ကျွန်တော်တော့တွေ့ရတယ်ပြီးတွင်းมาတော့ဒီတရားဆွဲလဲကိစ္စရောအမှုကိစ္စပေါ်မှာလက်မခံတဲ့သူတွေအများကြီးရှိတယ်လို့ပြီးပတ်မှာဆိုရင်တော့အခုလို့ တောင်နန်းခင်ထွေမြင့်ကို85နှစ်ချလိုက်တဲ့ကိစ္စမျိုးပေါ့နော်။အဲဒီကျွန်တော်တက္ကသိုလ်ကိင်းပြည်နယ်ဝန်ကြီးချုပ်ကိုချလိုက်တဲ့ကိစ္စမျိုးဆိုရင်ရောအဲတော့ဒီအာရှနိုင်ငံတွေရောတခြားအနောက်နိုင်ငံတွေရောတခြားမြန်မာအကြီးကိုစောင့်ကြည့်လည်လံတဲ့သူတွေရောဒါနဲ့ပတ်သက်ပြီးအကြီးအကျယ်မေးခွန်းထုတ်ကြမှာလို့ကျွန်တော်ထင်တယ်။တောင်နန်းခင်ထွေမြင့်တရားစွဲတဲ့အထက်မှာဆိုရင် corruption လို့ခေါ်တဲ့ audit လေးဆမ်းမှုဆိုတာတွေ့ရတယ်ပေါ့နော်။လူငယ်တဲ့6-9နှစ်မှာသူတို့ကိင်းပြည်နယ်ဝန်ကြီးချုပ်ဆိုတဲ့တာဝန်ထမ်းဆောင်နေတဲ့အချိန်မှာတောင်နန်းခင်ထွေမြင့်မှာလည်းအဲလိုမျိုး आखिरी ไลซ่าတယ်ဆိ ite, ုတော့ဗီဇမျိုးအလုပ်မျိုးကျွန်တော်တို့မတွေ့ခဲ့ဘူးပေါ့နော်။တုံးလေးကောင်မှကျွန်တော်စပ်ပြောမယ်ဆိုတော့ဒွန်ဆန်စုကြီးကိုဆွဲလိုက်ဆွဲချက်တွေပေါ့။အဲ့ဒီမှာ corruption လို့ပြောတဲ့အခရီလိုက်ဆမ်းမှုဆိုတာထပ်ပါလာကျွန်တော်တွေ့ရတယ်။ဒါနဲ့ပတ်သက်ပြီးတော့လေပြည်ရင်းမောင်ပြည်ပမောင်လုံ့ဝါးတကယ်ဆမ်းတဲ့ပတ်သက်ပြီးမဟုတ်ဘူးဆိုတာကိုမမှန်နိုင်ဘူးဆိုတာကိုအလုံးဝလက်ခံမိတာဖြစ်တယ်။မ צא ောင်းလဲဆိုတော့ဒွန်ဆန်စုကြီးရဲ့လွန်ခဲ့တဲ့နှစ်ပေါင်း20 30မှာရှင်နိုင်ငံရေးတက်တက်မှာနိုင်ငံရေးင်းရဲ့ပတ်သက်ပြီးဝေဖန်တာတွေရှိပေမဲ့ ဒီ corruption ကိုအရိလိုင်ဆာရုံးနဲ့ပတ်သက်ရဲ့သူမှဒါမျိုးလုံးဝလောက်တာရှိတယ်ဆိုတော့ထုံးစံကျွန်တော်တို့မတွေ့ခဲ့ဘူးဒါမျိုး visa မရှိဘူးပေါ့เนาะအဲ့ဆုံးရင်ဒီလိုမျိုးလောက်ခဲ့တဲ့သူတွေကဘယ်သူတွေလဲလို့မြင်ကျွန်တော်တို့တင်တစ်ဖက်ကလူတွေကဒါမျိုးမျိုးရိုးဒါမျိုး visa ရှိရဒါမျိုးကိုအအနေနဲ့ code whatever အလေးထားစေအုစုရပါပဲပေါ့ကျွန်တော်ပြောချင်တာစေအုစုပြောတာပေါ့เนาะဒီစစ်ကောင်စီပဲပြောပြောစစ်တက်ကလူတွေပဲပြောပြောအရင်တော့အထုတ်ခဲ့တဲ့စစ် အစိုးရတွေပဲပြောပြကောင်းဆောင်တွေပဲပြောပြပါတော့ဒါတည်းနဲ့ပတ်သက်နေမဲ့ကြီးရနာမည်ထွက်တာဗီဇတကယ်เนาะတို့မျိုးရဗီဇလိုက်ကိုခိုးခဲ့ဝတ်ခင်လုခဲ့တာတွေအရတော့ဘသူတွေလဲဆိုတော့ကျွန်တော်တို့အာမီဒီယာတွေမှာရောအလုံးသိပေးတာဖြစ်ပါတယ်ဆိုတော့ဟိုကျွန်တော်မြင်တာကတော့အခုဒါတနိုင်ငံနိုင်ငံရေးมาတော့မြန်မာနိုင်ငံရေးมาတော့တဖက်ပြိုင်ဘက်ကိုတဖက်ဂျန်သူကိုအများတန်းဒီလိုလောက်တက်တဲ့မြန်မာစစ်အာဏာရှင်ရဲ့လုံယိုလှုပ်စင် လု <mile> ံးနှေးအောင်တစ်ခုလိုပဲကျွန်တော်ကတော့အဲ့လိုပဲမြင်တယ်အဲ့လိုပြောမှန်ဆိုရင်ပေါ့ဗျာကျွန်တော်တို့ဒီတစ်ချက်တစ်ချက်ကိုတော့ကျွန်တော်မိမိတ် တူကဒ <m uch as> okay. ီလိုမျိုးတူ NLD ခေါင်းဆောင်တွေကိုဒီလို corruption charge တွေနဲ့ဒီလိုလုတ်နိုင်နေလုတ်လို့ရတယ်ဆိုတော့တူကပြရတဲ့အစီအမံတစ်ခုလည်းရှိတယ်ဆိုတော့ကျွန်တော်မမေးမမေးဖို့လုပ်မယ်လို့ကျွန်တော်ထင်တယ်။ဟုတ်ကဲ့အခုကတော့စစ်ကောင်စီကတရားစီရင်ရေးကိုလည်းထိ ंछ ုတ်လိုက်ပြီးတော့ဟလာဒီကိုဖဲကိုချိုးပြီးတော့ဒီစီရင်နေတဲ့ပုံစံနေတက်ရောက်နေတာတွေ့ရပါတယ်။ဆိုတော့ဒီတရားစီရင်ရေးနဲ့ပတ်သက်ပြီးတော့ဟလာအမောင်းချခံထားရတဲ့နိုင်ငံတော်သမ္မတရဲ့အမှုတွေရှိမယ်ဟလာဒွန်ဆန်းစုကြည်ရဲ့အမှုတွေလည်း ကိုရင်ဆိုင်နေရဆဲရှိပါတယ်။ဒါပြင်ဒီမန္ ले တိုင်းဝင်းကြီးကျုပ်ဒေါက်တာဇော်မြင့်မောင်တို့ဟ ला တခြားတခြားသောအဲအစိုးရထိပ်ပိုင်းခေါင်းဆောင်ဝင်းကြီးတွေအမှုတွေလည်းရင်ဆိုင်နေရဆဲရှိပါတယ်။ဒီအမှုတွေမှာလည်းဟ ला ဒီဒီနီးအတိုင်းလှုပ်လိမ့်မယ်လို့မြင်ရပါတယ်။ဒီပုံမှာဘယ်လိုတုံ့သက်ချင်းမလဲကောင်းသော။ဒီတရားဥပဒေစီမံချက်တွေစဆောင်ရွက်ချက်တွေအကုန်လုံးမှာတရားဥပဒေပြင်လှုပ်နေတာကိုကျွန်တော်ဖရမားဆုံးတွေ့ရတာပဲ။မီဒီယာတွေကဒီတရားဥပဒေစင်ချက်တွေတရားစင်ချက်တွေကို ตอပြီ大大းတော့ကာဗာလို့ဖို့တောပြီးတင်းယူဖို့အနေနဲ့တာတာအမှုလိုက်ပေးတဲ့ရှေ့နေတွေအရဆမီဒီယာပို့ဆို့ကြီးမရှိရလေပိတ်ပင်တာတွေအမှောင်ချတာတွေရှိရအောင်ကျွန်တော်တို့တွေ့ရတယ်ဒီအားကြီးတစ်ခုလုံးဟာလှုပ်စင်ကြီးတစ်ခုဖြစ်နေတယ်ပေါ့เนาะလှုပ်စင်ကြီးတစ်ခုဖြစ်နေတယ်လို့ကျွန်တော်တို့မြင်ရတယ်ဒီဟောဒီဟာစီမံတဲ့သူတွေကိုယ်တိုင်ဟောတရားတွေကိုချိုးဖောက်ပြီးတော့လှုပ်နေတယ်လို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့အဲ့တော့တမနာအဝင်းမြင်ဟာတမနာအဖြစ်ခံနေဖရိုင်ဖရိုင်လာတည့်ရဲ့နေမှာဖြုတ်ချခံရတာ တရားဝင်အခြေခံဥပဒေနဲ့လည်းမညီဘူး2000အခြေခံဥပဒေပြောတာပေါ့လေအခြေခံဥပဒေနဲ့လည်းမညီဘူးဆိုတော့ဒီရုံးမှာအောင်ပြပတ်မှာရောအာဆီယံအဖွဲ့ကရောအာဆီယံအဖွဲ့ကြီးကရောတည့်တည့်ပြကြခဲ့ပြည်တာဖြစ်ပါတယ်ဒါကြောင့်မတရားဖျောက်ချခံရတဲ့သမရကိုအခုလို့ခိုးချွန်ခိုးရတရားစီရင်တဲ့အခါမှာပါတီစဲဥဒေနဲ့မှညီတယ်လို့ကျွန်တော်တို့ပြောလို့မရဘူးပေါ့နော်အဲ့တော့တကယ်လို့တရားဥပဒေစုံမှုရေးကိုတကယ်ယုံကြည်တယ်ဆိုရင်အခုလက်ရှိအာဏာပိန်းထားတဲ့ စက်ကောင်စီကအားတော့ပြောနေတယ်ဆိုတော့တယောက်ပြီဆူမိုးကြီးတယောက်ပြီဆူမိုးကြီးဆိုတော့ခဏခဏပြောတဲ့ဒီစက်ကောင်စီနေနဲ့ open trial လုပ်ကြည့်မယ်ဆိုရင်ပေါ့နော်မီဒီယာတွေလက်ပါမယ်ဆိုရင်ဖြိုးရင်းပြပါလဲဒါကိုကြည့်ဝင်ရှိမယ်ဆိုရင်တကယ်တကယ်တော့ဘယ်သူမားတဲ့ဘယ်သူမန်းနေဆိုတော့ကျွန်တော်တို့အဲ့မှာမြင်ရမယ်လို့ကျွန်တော်တို့ထင်တယ်။ပြီးတော့ခုနနှိစ်ရှီလာမြားချတဲ့လူတွေကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်လေဒီအထက်ခံနေကို NAD ကိုလောက်ခဲ့တာမျိုးပဲနေအရင်တော့ဆိုရင်လေဒီဗိုလ်ချုပ်ဟောင်း ဘူဂျ terror, society, urai, language, so, it does, it so, ုတ်ခင်ညွတ်ရဲ့ DDSN ဒီထောက်လန်းကြီးတွေကိုဖြုတ်ချတဲ့အခါမှာလဲအဲ့လိုပဲအာနှစ်ပောင်းတရားကြောအာနှစ်ပောင်း80ကြောဘူဂျုတ်ခင်ညွတ်ကိုနိုင်အာနှစ်ပောင်း62နှစ်တိတိချမှတ်ခံခဲ့ရတယ်ကျွန်တော်တို့ကြုံခဲ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်မြင်တာကတော့ဒီလောက်ချပြီးသားရင်သူတို့လဲဒါပေမဲ့တို့တွေညအောင်6နှစ်9နှစ်6နှစ်9နှစ်နေပြီးတခါပြန်လှုပ်ခဲ့တာမျိုးရှိတယ်ပေါ့လေဆိုတော့အခုလိုမျိုး NL ခေါင်းဆောင်တွေအရင်အစိုးရခေါင်းဆောင်တွေကိုအခုလိုတက်တော့ရိုက်ပြီးတော့အမှုစင်ပြီးတော့အမှု မှုအမြန်ချမယ်ဆိုရင်ပြန်နှုတ်ဖို့ကိုစီစဉ်နေလားဆိုတာကိုလည်းကျွန်တော်တို့ပြန်ပြီးတော့တွေ့အောင်မှာပေါ့နော်။သူကဘာကိုလိုချင်လို့သူတို့အမိန့်ချတာလေ။အငြင်းဆုံးအမိန့်ချတာလေ။ပြီးရင်သူကနိုင်ငံကာနဲ့ပြည်နှက်ပြည်ပအဟဟာကိုသူဘယ်လိုပြန်ပြည့်ကစားဖို့အတွက်ဘယ်လိုအွက်ကိုရွှေ့ဖို့အတွက်သူကဒီလူတွေကိုပြန်လို့ပြန်နှုတ်มาလေ။ဘယ်လိုကာလာမျိုးမှာပြန်နှုတ်ဖို့သူစီစဉ်နေတယ်လဲ။ဟာလာဒါမှမဟုတ်ရင်လဲဒွန်အစမ်းစုကြည့်ပေါင်ဝင်တမနာအဝင်မြင့်တို့ကို အခုလာမယ်အခုမြန်မာပြည်တောင်းဆိုနေတဲ့ ASEAN Special Envoy အထူးသံတမန်အဆလာရင်တွေ့ဆုံခွင့်ကိုတောင်းဆိုနေတာဖြစ်ပါတယ်အခု tripartite ဖြစ်တဲ့အတွက်ကြောင့်တရားရင်ဆိုင်ရတဲ့ကာလမလို့တွေ့ခွင့်မရပါဘူးဆိုပြီးတော့ ASEAN ဘက်ကပြန်ပြောထားတာရှိပါတယ်ဆိုတော့အခါကြတော့တရားစီရင်ပြီးလို့တရားဆွဲပြီးလို့အမိန့်ချပြီးတဲ့အချိန်မှဩအဲ့ဒီသူတွေလာလိုက်လာခွင့်ရပြီဆိုရင်အဲ့ဒီနိုင်ငံခြားသံတမန်ရာခွင့်ရပြီဆို ASEAN O UN O ဒီရောက်တော့အနောက်နိုင်ငံတွေကတန်းတန်းမနေလာပြီးလာခွင့်လာခဲ့ပြီးဆိုရင်ရောတွေ့ခွင့်ရပါလားဆိုတော့ကျွန်တော်တို့ဒါဒါမျိုးခွင့်ထုတ်အောင်ဖြစ်그래서ပြောချင်တာအခုချိန်မှာ try period ဖြစ်တဲ့အတွက်ကြောင့်တွေ့ခွင့်မရဘူး။စင်ချက်ချပြီးရင်တွေ့ခွင့်ပေးနိုင်တယ်ဆိုတော့အဖြေတစ်ခုထွက်လာမှာပါပေါ့နော်။အဲ့ဒါလည်းကျွန်တော်တို့တက်စဉ်းစားမယ်ထင်ပါတယ်။ Okay ဒီမူတွေနဲ့ပတ်သက်ပြီးတော့ဟလာဒီပြည်သူတွေရဲ့ဒီနားမျက်စိဖြစ်တဲ့သတင်းမီဒီယာတွေကိုဟလာအမှောင်ချပြီးတော့ပိတ်ပင်ထားတယ်ဆိုတာကတော့ကိုယ်ကိုယ်တိုင် လာလောင်ပိတ်ဖန်းစီထားတဲ့သူလာဒီအတူတူချောင်းမှမပါတဲ့လူတွေကိုပြန်ကြောက်နေရတယ်ဆိုတာဒီစစ်ဘုတ်ယောက်ကြီးတွေကပြန်ကြောက်နေရတယ်ဆိုတာမြင်သာထင်သာတဲ့အချက်ပေါ့လေဆိုတော့ဒီဖြစ်စဉ်တွေအပါဝင်ပေါ့လေဒီလူခွေးချိုးဖောက်မှုတွေလာဆဆအရအရဒီမြန်မာပြည်ရဲ့ဒီအာဏာသိမ်းမှုနဲ့ဆက်ဆက်ဖြစ်နေတဲ့အခြေအနေတွေနေပတ်သက်ပြီးတော့လာအာဆီယံအပါဝင်လာအိနီးဂျင်းနိုင်ငံကြီးဖြည့်တဲ့တရုတ်ကလည်းအငြင်းစောင့်ကြည့်နေနေလိမ့်မယ်ဒီ hari တွေနေပတ်သက်ပြီးသူတို့လည်းကောင်းကောင်းသိရှိနေပြီးသားဖြစ်ပါတယ်ဆိုတော့ ဒီမြန်မာနိုင်ငံရဲ့ဒီဒီဖြစ်စဉ်เนี่ยပြတ်သက်ပြီးတော့ပေါ့လေဒီอาเซียนเนี่ยတရုတ်တို့ကောဒီပုံမှာဘယ်လိုမျိုးဆောင်ရွက်မှုတွေရှိလာနိုင်တယ်လို့မြင်လဲကိုယ်လော။ဟုတ်อาเซียนကိုတော့အများကြီးညှိနှိုင်းထားလို့မရဘူးပေါ့နော်။ဒါပေမဲ့ကျွန်တော်တို့อาเซียนနဲ့ပြတ်သက်ပြီးတော့ပြောမယ်ဆိုရင်တော့อาเซียนကအခုပြီးခဲ့တဲ့ထိပ်သီးအစည်းအဝေးမှာတရမွန်စစ်ကောင်စီပေါ့နော်။မြန်မာနိုင်ငံတရမွန်စစ်ကောင်စီကိုအာဒီမဖိတ်ခဲ့ဘူး။အဲဒါကြောင့်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တက်ခွင့်မရခဲ့ဘူးပေါ့နော်။ အဲ့ဒီမဲ့သူကဆက်ပြီးလောမပါလဲဆိုတော့အဲ့ဒီအာဆီယံကတောင်းဆိုထားတဲ့အချက်၅ချက်ကိုဒီ5 point consensus လို့ခေါ်ရပါဘူးအဲ့ဒါကိုသူကဆက်ပြီးတော့အကောင့်တွေပေါ်ရေးကိုသူကဆက်ပြီးတွန်းออกมาဖြစ်ပါတယ်ဆိုတော့အဲ့ဒါနဲ့အတူအာဆီယံရဲ့ special environmental call ရက် special environmental call အထူးသံမှန်ကိုဆက်ပြီးတော့ဝင်ဝင်ရရင်းနဲ့အဲ့ဒီ၅ချက်ကိုအကောင့်တွေပေါ်ရေးအဲ့ဒါ၄ပြင်အာဆီယံကတောင်းဆိုထားတဲ့တို့တွေ့ရမဲ့အစည်းအင်းတွေရှိပါတယ်အဲ့ဒီအစည်းအင်းတွေထဲမှာတွန်းဆန်းစုကြည့်ပါကလို့တမနာအုပ်မြင့်လည်းပါတော့ကျွန်တော်တို့ တွေးရပါလေဆိုတော့အခါကျတော့ဒီဒီလိုလူတွေနဲ့ကိုတွေးကြရသေးလို့လေအာဆီယံကဆက်ပြီးတော့ဟောတွန်းออกมาဖြစ်တယ်။အဲ့တော့ဒါပေမဲ့တစ်ချိန်ထဲမှာပဲအဲ့လိုလုံးတဲ့ဟာတွေကလည်းဒီစစ်ကောင်စီရဲ့တက်တမ်းကိုဆွဲဆန့်တယ်လို့ဖြစ်မလားဆိုဆိုတဲ့အမြင်မျိုးပြင်းရင်းပါရောပြပပါရောမြင်နိုင်သူတွေရှိနိုင်တယ်။ဆိုတော့တ ियोग ကိစ္စကိုဘူကျော်ခမီးတော့တ ियोग ကိစ္စကိုပြောမယ်ဆိုရင်လေတ ियोग ကန္နာအရေးကြီးတယ်သူရဲ့ဂျိုးစည်းဝါပေါ်မှာသူကတဲပြီးစဉ်းစားတာဖြစ်တယ်။ဒါပေမဲ့ ကြာသေးခင်ကအာဆီယံရဲ့ဆုံးဖြတ်ခဲ့တဲ့မြန်မာစစ်ကောင်စီဘက်ကဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်အပေါ်မှာတော့တရုတ်ရဲ့အော်စာအနာပြုံးမှုရေအများကြီးရှိတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်။နောက်ပြင်ပါလေဒီကုလသမဂ္ဂနဲ့ဟလာဒီနိုင်ငံတကာကလည်းမြန်မာနိုင်ငံရဲ့အရေးနဲ့ပတ်သက်ပြီးတော့အထူးစောင့်ကြည့်နေကြတာဒီဆွေးနွေးနေကြတာတွေကျွန်တော်အဆက်မပြတ်ကြားသိမြင်နေရတာဗောလေ။ဆိုတော့ မြန်မာနိုင်ငံရဲ့အခြေအနေလက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးတော့သူတို့ဘကောက်ရောဒီဘယ်လိုဆောင်ရွက်ချက်တွေရှိလာနိုင်လဲကိုအောင်စောအနေနဲ့ဘယ်လိုမြင်လဲမြန်မာပြည်နဲ့ပတ်သက်ပြီးတော့တော့ကျွန်တော်တို့အပေါင်းလက္ခဏာခုနကတည်းကဘာမှမတွေ့ရသေးဘူးအောက်ကလက္ခဏာတွေပဲဘောနော်ဒါကြောင့်လည်းမကြတဲ့အင်အား UNSC လို့ခေါ်တဲ့အဂျွမ်လုံခြုံရေးကောင်စီအနေနဲ့ကိုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ပြီးတော့မြန်မာရေးကိုအထူးစိုးရင်ပြုပန်းတဲ့အကြောင်းထက်လောင်းပြီးတော့ဒီပြုပြောကြရတဖြစ်တယ်အဲ UNSC ရဲ့လောလောဆယ်နိုင်ငံပေါင်းအဖို့ပင်ဖြစ်တဲ့နိုင်ငံပေါင်း15နိုင်ငံအားလဲ ဒါဟောသဘောတူပြီးတော့သဘောတူပြီးတော့ထုတ်ပြန်ချက်ထုတ်ခဲ့ရတာဖြစ်တယ်ဆိုတော့ဒါအထူးရတယ်လို့ဈေးမီယာတွေမှာရေးတာကြာတာပေါ့လေနော်အဲ့တော့အဓိကထုတ်ပြန်ခြင်းအကြောင်းအရာချင်းပြင်တဲ့တန်တဆန်မှာဖြစ်ခဲ့တဲ့စစ်ကောင်စီရဲ့တိုက်ခိုက်မှုတွေဘုံချဲခဲ့တဲ့ကိစ္စတွေကိုအဓိကထားပြောဆိုပေါ့လာတွေ့ရတယ်ဒါအပြင် UN ရဲ့အောင်ဆိုင်မှုကျွန်တော်ထပ်ပြီးတွေ့မှာပါလဲဆိုတော့မကြားခင်မှာပဲဒီ No Line Heiser ကနော် No Line Heiser ဆိုတာအခု UN ရဲ့ Special Envoy ဖြစ်နေတဲ့အထူးတန်တဆန်ဖြစ်နေအခုဒီဇင်ဘာလအစမ်းမှာ တူကစတင်ပြီးတည်ဝင်စပြီးတာမန်ထန်းဆောင်မှာဖြစ်ပါတယ်။တူကနဖတ်စလုံးနဲ့နဖတ်စလုံးကယုံကြည်မှုကိုရဖို့တူကအစပြီးနံပါတ်1စူးစမ်းမယ်လို့ကျွန်တော်တို့နံပါတ်1ကျွန်တော်ထင်တယ်။ဒါပေမဲ့တူကပြီးခဲ့တဲ့သူမဟုတ်ပြီးခဲ့တဲ့ UN Special Inquiry လို့ပေါ်ပဲတူကတူတူတိတ်တိတ်နဲ့စကလုံးကိုချစ်ချစ်လေးလေးတုံးပြီးတော့တန်နမန်အခင်းအကျင်းတွေကိုဝင်လာမယ်လို့ကျွန်တော်ကလည်းမှန်းဆလို့ရတယ်ပေါ့နော်။ဆိုတော့အရင်ကလူကအခြေအကျိုးဆိုမဆင်ခြင်ခဲ့လို့ဟာလာနဖတ်လုံးနဲ့တူ စဆိုင်မကောင်းခဲ့ဘူးအဆင်မပြေခဲ့ဘူးဆိုတော့ဝေဘန်ကျက်ဒီရှိခဲ့တာကလည်းဒီ no line hese ကသူသူတီးပြီးသားဖြစ်တယ်သူရဲ့ဒီအခုလာမယ့်တာဝန်ထမ်းဆောင်မယ့်ချိန်ဒီမှာသူကဒတိထားပြီးတော့တွ ाम ယ်အပျောဆိုကိုစင်ချင်ပြီးတော့အတူသူပြောမယ်တနမေယားပြောမယ်စကားမြမအရေးကိစ္စလေးကိုပြောဆိုတဲ့အခါမှာသူဒတိထားပြီးနှစ်ပတ်စလုံးနဲ့အဆင်ပြေအောင်နှစ်ပတ်စလုံးယုံကြည်မှုယူပြီးမြမပီကိုအ திக ကဝင်ွေးရည်ယူပြီးအ திக ကစ조사မယ်လို့ကျွန်တော်တို့ထင်တယ် အဲ့တော့အနောက်နိုင်ငံတွေရဲ့အနေအထားကိုကြည့်မယ်ဆိုရင်အနောက်နိုင်ငံတွေရဲ့အနေအထားအခုအာဆီယံရဲ့5.0 consensus ကိုသူကသဘောတူထောက်ခံပြီးတော့ဆက်ပြီးတော့ပဲဒီအာဆီယံနောက်ကောင်မဲ့သူလိုက်မယ်လို့အာဆီယံကိုအောက်ဆူစင်းလုပ်တယ်လို့တော့ကျွန်တော်ပြောလို့ရရပါတော့။အာဆီယံဘက်ကဆက်ပြီးလိုက်မှာပေါ့။ဒါပေမဲ့ဒီ UN special invite ခန့်ပြီးတော့အထက်ဝင်မဲ့ကိစ္စတွေမှာလည်းကျွန်တော်ထင်တယ်အနောက်နိုင်ငံတွေရဲ့ပံ့ပိုးမှုထောက်ခံမှုရမယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့ကျွန်တော်စိုးရိမ်တာပါလဲဆိုတော့ကျွန်တော် နောက်ခံကူအရှိစရှိနောက်ပိုင်းအခြေအနေနဲ့မတူအဲဒီနောက်ပိုင်းမှာကျွန်တော်တို့တောင်ဆန်ဆူချီ and the house address တော့က dialog ခေါ်တာတယ် political dialogue လို့ခေါ်ကြနေမှာမြန်မာပြည်သူတွေဘက်ကဟာပြည်တွင်းအာရောပြည်ပအာအဲ့ဒါဒီဒီကိစ္စနဲ့ပတ်သက်ပြီးတော့အရင်းဘွားဘူးအရင်နေ့တော့ကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာတော့အထင်းမှာရှိတဲ့မြန်မာလူထုရဲ့လှုပ်ရှားမှု PDF အပါဝင်ဒီအထိုက်ခံနေလှုပ်ရှားမှုအလွန်ကိုပြင်းထန်တယ်အားကောင်းနေတာ အရှင်ရနေတော့ကျွန်တော်တွေ့ရတယ်။အဲ့တော့ကျွန်တော်တို့မေ့လို့မပြအောင်။အဲ့တော့ပြပမာကပြပမာကအထဲမှာရှိတဲ့အာတိုက်တာခိုက်တာရက်တန်ကြီးကိစ္စတွေ၊ဒိုင်လော့ကိစ္စတွေကိုပြောပြမယ့်သူတွေရှိလာတော့ကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့ပြည်တွင်းမှာရှိတဲ့အတန်ကတော့ငါတို့နိုင်တယ်နိုင်တယ်ငါတို့တိုက်ရမယ်။အနှစ်ဖက်စလုံးကလည်းသူလည်းနိုင်မယ်ကိုယ်လည်းနိုင်မယ်ဆိုပြီးတိုက်နေတယ်ပွဲတစ်ခုပေါ့နော်။အဲ့လိုအခြေအနေမှာပြပကပြောတဲ့အတန်တောင်းဆိုနေတဲ့အတန်နေနဲ့ပြည်တွင်းက pitching နဲ့စန္နာနဲ့အတန်အနေနဲ့မတူဆိုတော့ကျ am, è, ွန်တော်တို့သွားပြ ments, ီးတွေ့ရတယ် pdf ဆိုတဲ့အဖွဲတွေကလဲတို့နိုင်မယ်လို့တို့သုံးဖြက်ပြီးတိုက်နေတယ်တိုက်ပွဲကလဲပြန်လေ့လာမယ်ဆိုရင်ဒီခေါက်တို့ရှုံးခဲ့ပြီးဆိုရင်နောက်နှစ်ပေါင်းတဲ့ရအောင်ထက်ပြီးတော့စစ်ကြုံဖြစ်နေနေရမယ်ဆိုတဲ့ထိုးရင်စိတ်နဲ့အကြောက်တရားနဲ့တို့တိုက်နေတာပေါ့နော်ဒါအောင်ကြည့်မယ်ဆိုရင်အပြင်ဟပြောနေတာနှစ်ဖက်ပြန်ပေါင်းစီးပြောတာဖြစ်တော်လဲပဲပြည်တွင်းမှာကတော့နှစ်ဖက်အပြုတ်ချယူသွားနေလမ်းစဉ်တော့ တင်တ <c oughs> ော့တက်လို့ရတာပေ <t> ါ့ဟုတ်ကဲ့ကောဆိုကျေးဇူးတင်ပါတယ်ကျေးဇူးပါခွတ်တော့